ဧရာဝတီမြစ်ရဲ့ဟာဟင်္ဒရာမြို့မှာဩဂတ်လ9ရက်နေ့နေ့လယ်ကစိုးရင်ရင်မဲ့အထက်၄ဘေးကိုကျော်လွန်လာတဲ့အတွက်ရွှေပြောင်းမှုတွေစတင်ပြုလုပ်ထားတဲ့တရင်ကိုတော့ဒေါက်ခင်မင်းစောကပြပို့ထားပါတယ်ခင်ဗျာ။ဟင်္ဒရာမြို့မှာဩဂတ်လ9ရက်နေ့နေ့လယ်12နာရီတိုင်းတာကျဲအရာအမြင့်ဆုံးမြစ်ရဲ့အမဲရောက်ရှိခဲ့ပြီးတဲ့2009ခုနှစ်ကစတင်ကိုကျော်လွန်ပြီး48.15ဘေးကိုရောက်ရှိလာတာကြောင့်ဒီကျော်တဲ့ပခန့်ရက်ကွက်ကန္နာလန်ကပွဲရုံတွေစတင်ရှိပြောင်းနေတာပါ။အဲ့ဒါမနေ့ကညနေညအဆိုးဆုံးဖြစ်လာတယ်ဖြစ်လာတဲ့ပုံမှန်ကိုပြီးတော့ရန်နဲ့စကြော်ရင်းလာတယ်ဒီလိုကြော်လာမယ်ဆိုတော့ဒီကန္နာရမ်းမှာရှိတဲ့ပွဲအားလုံးတွေဒီဝင်ကွန်မတီကိုစုံမယ်ဆိုးဆုံးမယ်ပြီးတော့အရေးပေါ်ရွှေ့တာလည်းရှိတယ်ဒီလက်ရှိနိုင်ငံတော်အတက်နိုင်ဆုံးဟောမြုပ်ပြီးတော့တဲ့ိတ်ထက်ချာလက်ရှိရေးကြော်ရေးချမ်းမှုတွေဖြစ်လာတဲ့ပခန်းကန္နာလန်ရေကာတာကြောင့်ခင်းရမြွတ်နယ်အတွင်းရေမွေရောက်နိုင်ပြီမဲ့ပခန့်ရက်ွက်တာအတွင်းပိုင်းနဲ့ဇလွန်ပဲချမ်းကကြေးရတွေကိုရေဝင်ရောက်နိုင်ပြီးမြင့်ရတဲ့ရေကာတာမျက်နှာပြင်ကြီးလာတဲ့အတွက်စောင့်ကြည့်ရမယ့်အခြေအနေရှိပါတယ်။ဒီခုလက်ရှိဒီနေ့ကြီးလာတဲ့ရေအနေအထားတော့2009လောက်ကလည်းဒီချိန်ပေါ့နော်။အဲ့လိုရေမှန်မျိုးကြုံတွေ့ခဲ့ရတယ်ပေါ့။အခုကတော့အဲ2009ကလည်းအခုချိန်မှာဒီရေမှန်မျိုးပြန်ကြုံရတဲ့အခါကျတော့ဒီကလည်းဒါတက်မှုအနေအထားဒီခင်းသားတာအနေအထားတွေကတော်တော်လေးကျွန်တော်တို့နေရာအနေအထားနဲ့ဒါမျက်နှာပြင်ထဲကညီလာတဲ့အခါကျတော့ตาเยจ่อได้ในทางမျိုးတွေတော့ဒါဖြစ်လာပါတယ်အဲ့တော့ဖြစ်လာတဲ့ဟာပေါ်မှာကျွန်တော်တို့ကတဲ့အစ်စင်ပြီးတော့ပြည်သူတွေနဲ့အားလုံးပေါ့နော်ညီညွတ်နဲ့ကျွန်တော်တို့ဒါကာကွယ်နေတဲ့အနေထားကတော့အခုအနေထားမှာတော့အားလုံးပြောမယ်ဆိုတော့ခြုံပြောမယ်ဆိုတော့ဒါရဲ့စိုးရိမ်မှုအခြေအနေကတော့ကျွန်တော်တို့တိတ်မရှိဘူးလို့ပြောလို့ရတယ်တော့မယ်စောင့်ကြည့်ပြီးတော့ကျွန်တော်တို့အချိန်ပြည့်လုပ်နေရတဲ့အနေထားမျိုးတော့ရှိပါတယ်ခင်ဗျာမြို့တွေမှာရှိတဲ့မြစ်မှချောင်းတာရွှေတီတာဥပရဲတာပခန်းတာတွေဟာတိပင်းဌာနလက်အောက်ကရေကာတာဖြစ်ပြီးတာမြေတိုင်းအလာလာတွေရေစိမ့်ဖောက်တွေဖြစ်လာတာတွေနဲ့ပြက်တွင်းတွေကိုတော့အင်အားအပြည့်နဲ့ဝိုင်းဝန်းကာကွယ်နေပါတယ်။အရာရင်းကြီးရေဟာခင်ရမြို့မှာစိုးရိမ်ရေအမှတ်44ဘေးကိုဇူလိုင်လ30ရက်နေ့ကကျော်လွန်ခဲ့ပြီးမြစ်ရေဆက်လက်တက်လာကဩဂုတ်လ4ရက်နဲ့5ရက်နေ့တွေမှာရေတက်နှုန်းရပ်တန့်သွားပါတယ်။အခုလ6ရက်နေ့မှာတော့ပြည်လဲမြစ်တက်လာတဲ့ရေဟာလက်ရှိမှာတော့စိုးရိမ်ရေမဲ့အထက်၄ဘေးကိုကျော်လွန်လာခဲ့ပါတယ်။ကျမခင်မင်းဆိုပါရှင်။